မူရစေဝါနဲ့ဆက်ဆက်တဲ့အကြမ်းဖက်မှုတွေအချိန်မြင့်တက်လာတာကြောင့်အီကွေဒေါ်သမ္မတဂွဲလာမိုလက်ဆိုကတိုင်းပြည်ကိုအရေးပေါ်ခြေနေကြီးညာလိုက်ပြီးရဲနဲ့စစ်တပ်တွေကလမ်းတွေပေါ်မှာလုံခြုံရေးရယူကြဖို့အမိန့်ပေးခဲ့တယ်လို့အေဂျင်စီသတင်းဌာနကရေးသားဖော်ပြထားပါတယ်။နိုင်ငံတော်အရေးပေါ်ခြေနေကြီးညာလိုက်ပြီးဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့လက်နက်ကင်တပ်ဖွဲ့တွေနဲ့ရဲတွေကလမ်းတွေပေါ်မှာအင်အားသုံးကင်တွေတော့မှာဖြစ်ပါတယ်လို့အစိုးရပိုင်းရုပ်သံလိုင်းဖြစ်တဲ့ Equator TV ကအောက်တိုဘာ18ရက်နေ့ထုတ်လွှင့်တဲ့မိန်ခွန်းမှာသမ္မတဂွဲလာမိုလက်ဆိုကပြောကြားခဲ့ပါတယ်။အီကွေဒေါ်နိုင်ငံရဲ့လမ်းတွေပေါ်မှာရန်သူဆိုလို့တဦးတည်းပဲရှိပါတယ်။အဲ့ဒါကမူရစ်ဆေးဝါးရောင်းဝယ်ဖောက်ကနေခြင်းမလို့လက်ရရိတ်နယ်လို့အများရဲ့ဝေဖန်ခံရသူသမရခွဲလာမိုလက်ဆိုကပြောကြားခဲ့ပါတယ်။မကြသေးမီနှစ်တွေအတွင်းမှာအီကွေဒေါ်နိုင်ငံကမူရစ်ဆေးဝါးရောင်းဝယ်ဖောက်ကားတဲ့နိုင်ငံမူရစ်ဆေးသုံးဆွဲတဲ့နိုင်ငံဖြစ်လာပါတယ်လို့၎င်းကဆက်လက်ပြောကြားခဲ့ပါတယ်။အကြက်တဲပုံမှုဆိုးရလာတာကြောင့်အောက်တိုဘာ18ရက်နေ့နံနက်ပိုင်းမှာသမရလက်စုကတိုင်းပြည်အခြေအနေကိုပြန်လည်ဆွဲတင်နိုင်အောင်ကာကွယ်ရေးဝင်ကြီးအစ်စ်တအူးကိုခန့်အပ်တာဝန်ပေးခဲ့ပါတယ်။မကြသေးမီလများအတွင်မှာအီကွေဒေါ်နိုင်ငံရှိအကျဉ်းထောင်တွေမှာလူအသေးပြောက်ရှိတဲ့အကြမ်းဖက်မှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။သမရလက်စုကအကျဉ်းထောင်အုပ်ချုပ်ရေးစနစ်ကိုအရေးပေါ်အခြေအနေ၌ထည့်သွင်းကြေညာရန်နဲ့ထောက်များလုံခြုံရေးတိုးမြင့်ပြီးအထူးကုန်းတားဆီးနိုင်မှုတက်တွေကိုချထားစေခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလအတွင်းမှာအီကွေဒေါ်အကျဉ်းထောင်တွေမှာရုံရင်းဆန်ကပ်ဖြစ်ပွားခဲ့ပြီးတော့အကျဉ်းသား116ဦးထက်မနည်းသေဆုံးပြီးဆယ်ကနန်းထိဒဏ်ရာရရှိခဲ့ပါတယ်။ဒီဖြစ်စဉ်တွေကတိုင်းပြည်ရဲ့သမိုင်းမှာအသေးအပြောက်အများဆုံးထောင်တွင်းအကြမ်းဖက်မှုတွေဖြစ်ကြပါတယ်။2021ခုနှစ်အစောပိုင်းကနေယခုအချိန်ထိအီကွေဒေါ်အကျဉ်းထောင်တွေမှာအကြမ်းဖက်မှုကြောင့်ခန့်မှန်းခြေလူ200သေဆုံးခဲ့ပြီးဖြစ်ပါတယ်။ယမန်နစ်ကလည်းအလားတူအကြမ်းဖက်မှုတွေကြောင့်လူ100ကျော်သေဆုံးခဲ့ပြီးခေါင်းပုံဖြတ်ခံရသူအများအပြားရှိခဲ့ပါတယ်။